Hello, my mingla washin, Jamal Chanekani Pialichu Sulai Pari, Jamal Chanekani Tinsepe Makaro, Chala Twin Sikasi Taskangaku, then you can sweatering. Tanu Pitu Lumiaita Uti Tanzan Genia sweatering, Gotin Sepe Mava, Patamazo Tinsepe Makaro, Chala Twin Sikasi Taskangaku, then you can sweatering Gotin Sepe Mava. Natana Saton Kunis and Waila Kani Solati, Patama Chala Dream, Sikansia Taskangaku, go Taikai, then you can Lumutan, Yusoya and Yuji, down by Taisit, Taquene, Full for Federate, Democracy, FFT, Puegazulan, Anastasia Mato Piamari. Kimpinega, Nyatako, Josakan, Mewai Sakane, Kiapinega, Mekata Sakan, Mesa Sakan, Dana Sakanigo, then you can also worry. Kipin Sakan and against Kanshikugole, Pidia Pupanta Triga, then you can FFT Gato Piamari. ဒီတိုက်ပွဲတွေမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတရားရှိဆယ်ရှိနိုင်တယ်လို့ပြောပေမဲ့ PDF ဘူပေါင်းရဲ့အဖွဲ့တွေဘက်ကသေဆုံးထိခိုက်မှုတော့ဖော်ပြရမှာရှိပါဘူး။နောက်ဖက်ထိခိုက်သေးဆုံးမှုတွေနဲ့ပတ်သက်လို့တရားတိမပြုနိုင်သေးပါဘူး။ကင်ပြင်းတဲ့စစ်ကောင်စီပြောခွင့်ရသူဦးစောခင်မောင်မြင့်နဲ့ကြားပြင်းနဲ့ပြောခွင့်ရဦးအောင်ဝင်းဦးကိုဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်
FFT ဘွဲကထုတ်ပြန်ထားပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့တနုပြည်သူလွတ်မြောက်ရေးတပ်ဦးတည်ထောင်ကြောင်းကြေညာဆွဲတဲ့တိုင်းသားလူမျိုးတစ်မျိုးဖြစ်တဲ့တနုလူမျိုးတွေကိုကိုစားပြုတဲ့တနုပြည်သူလွတ်မြောက်ရေးတပ်ဦးတနုပီပယ် Liberation Front DPLF ကို2022ခုနှစ်ဩဂုတ်လကတည်းကဖွဲ့စည်းခဲ့တာဖြစ်တယ်လို့ DPLF ကဒီကနေ့မှတရားဝင်ကြေညာပါတယ်ဆရာရှာဆရာနာရှင်စနစ်စာဆုံးပြီးစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုပေါပေါလာဖို့အတွက်တနုလူငယ်တွေနဲ့ဒေသတွင်ပြည်သူကာကွယ်တပ်တွေစုပေါင်းကတိုင်းဒေသနဲ့ကိုင်ဒေသတွေမှာသွားပညာသင်ယူပြီးတဲ့နောက်မှာဖွဲ့စည်းလိုက်တယ်လို့ DPLF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်တနုပြည်သူလွတ်မြောက်ရေးတပ်ဦးအနေနဲ့အမျိုးသားကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုအာမခံတဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုနိုင်ငံတည်ဆောက်ရေးကို UTL လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်သတင်းကြောင်လေးကဒီလောက်ပါပဲရှင်နောက်ဆက်အပေးကြအတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လက်ချမ်းမြေကြပါစေရှင်